ပွဲတက်အနုပညာရှင်နဲ့မွေးနေ့အလှူလှုပ်ခဲ့တဲ့ဆိုတဲ့နဝရတ်အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျမတို့ channel လေးကနေနေ့စဉ်နဲ့အမြအနုပညာရှင်တွေရဲ့အကြောင်းအရာတွေကိုတိစပ်ပေးနေရပဲဖြစ်ပါတယ်ဒါကြောင့်မို့မလွတ်တမ်းကြည့်ရအောင် နဝရတ်ကအနုပညာလုပ်ငန်းတွေကိုနားထောင်တာကြားပြီးပဲဖြစ်ပါတယ်ဒါပေမဲ့မကြသေးခင်ကပဲအနုပညာလောကတွေကိုပြန်လဲရောက်ရှိလာခဲ့ပါတယ်နဝရတ်ကသူမရဲ့ပထမဆုံးပြန်လဲရရှိခဲ့တဲ့အနုပညာကြီးကိုမွေးနေ့အလိုအဖြစ်လှူဒါန်းခဲ့ပါတယ်တရုတ်ဆောင်နဝရတ်ကစက်တင်ဘာလ9ရက်နေ့ကပြည်ဦးလင်မျိုးရှိပရဟိတမြတ်မမြင့်ကျောင်းအတွက်9သိန်းကျပ်ချယ်ရီမြေဘိုးဘွားရိတ်တာအတွက်9သိန်းကျပ်ပါရမီရ
ဖြစ်ပါတယ်။ပြည်ကြကြီးတို့ရဲ့ဒီနေ့တင်ဆက်ပေးခဲ့တာကတော့ပထမဆုံးပြန်ရခဲ့တဲ့အမှုပညာရှင်နဲ့မွေးနေ့အလှူလုပ်ခဲ့တဲ့နဝရတ်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ရှင်။နောက်ထပ်လဲကျမတို့ရဲ့ channel လေးကနေအမှုပညာ